မြန်မာနိုင်ငံမှာတော့ကဆုံလားပြည့်ဆိုရင်ညောင်ရည်သွန်းပွဲဆိုတာလောက်ပဲသိနေကြတကယ်ကတော့ဘုရားမြတ်စွာရဲ့မွေးနေ့အခါသမယဖြစ်တယ်ဆိုတာကိုမှတ်သားဖို့ကောင်းတယ်ပေါ့မြတ်စွာဘုရားဟာဒီကနေ့မှာကဆုံလားပြည့်နေ့မှာမွေးဖွားခဲ့တာဖြစ်လို့ကဆုံလားပြည့်နေ့တိုင်းအမှတ်တရမြတ်ဗုဒ္ဓရဲ့မွေးနေ့အဖြစ်ဘုရားဘာသာဝင်သူတော်စင်တွေအနေနဲ့7ပါးသီလကိုခံယူစောင့်တည်ခြင်းမြတ်စွာဘုရားဟောကြားတဲ့တရားဓမ္မတွေကိုလိုက်နာကျင့်သုံးခြင်းဖြင့်ဘုရားမြတ်စွာကိုပူဇော်တာဟာပန်းရည်ချမ်းဆင်မီးပန်းတို့တဲ့ပူဇော်တာတဲ့ပန်းရည်ချမ်းဆင်မီးပန်းတို့နဲ့ပူဇော်တာတဲ့သမ္မာပฏิပတ်တိအနုတ္တရာပူဇာလို့ဆိုတဲ့အတိုင်းလက်တွေ့ကျင့်သုံးပြီးတော့ပူဇော်ခြင်းဟာပို့ပြီးတော့မြုံမြတ်တယ်လို့မြတ်စွာဘုရားကိုယ်တိုင်ကလည်းအင်မတန်မှချီးမွမ်းတယ်ဒါကြောင့်မို့အမတ်တရကဆုံလားပြည့်ဆိုလို့ရှိရင်မြတ်စွာဘုရားကိုဂုဏ်ပြုပူဇော်သောအားဖြင့်လူတိုင်း7ပါးသီလစောင့်တည်လို့ဘုရားမြတ်စွာကိုပူဇော်သောအားဖြင့်ဘုရားနုတ္တိဘာဝနာများထူးထူးခြားခြားပွားများသင်ကြတယ်ပေါ့ဒါလည်းအမတ်တရရှိထားကြဖို့ပေါ့ဘာရိကဆုံလားပြည့်နေ့ဟာအင်တာမထူးခြားတဲ့နေ့ဖြစ်တယ်မြတ်စွာဘုရားဖွားတော်မူတဲ့နေ့သာမကဘာရိကဆုံလားပြည့်နေ့မှာပဲမြတ်စွာဘုရားဟာတရားဓုတရားမြတ်ကိုရရှိပြီးတော့သဗ္ဗညုတဉာဏ်တော်ကြီးကိုရရှိခဲ့တာဖြစ်လို့ဒီနေ့ဟာဘုရားဖြစ်တော့ရောက်တော်မူတဲ့နေ့အဖြစ်ထူးခြားတဲ့နေ့တစ်နေ့လို့ဘုရားဖြစ်တော်မူတဲ့နေ့ဖြစ်ခြင်းကြောင့်လဲဘုရားဘာသာဝင်သူတော်စင်တို့အနေနဲ့အမတ်တရအာယုံပြုပြီးတော့ပူဇော်ကြဖို့မြတ်စွာဘုရားဟာဒီကနေ့မှာထူးခြားတဲ့သဗ္ဗညုတဉာဏ်တော်ကြီးကိုရသည့်အတွက်ကြောင့်တော်ဝါရီရဲ့အကျိုးကိုကရုဏာပညာနှစ်ရပ်ပေါင်းစပ်ပြီးတော့ကောင်းမြတ်တဲ့အကျင့်တရားတွေကိုထုတ်ဖော်ဟောကြားနိုင်သည့်အတွက်ကြောင့်ကမ္ဘာလူသားတွေဟာဆင်းရဲဒုက္ခလွတ်မြောက်ပြီးဒီကနေ့ထိဟာကမ္ဘာကြီးငြိမ်းချမ်းမှုကိုဘုရားဘာသာတရားတော်ကအကျိုးပြုနေစေဖြစ်တယ်လို့ဒီလိုပြော